အားလုံးပဲမင်္ဂလာပါ KK Food Blog မြန်မာကနေကြိုဆိုပါရစေ။ခနေ့ကျွန်တော်တင်ဆက်သွားပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ကြက်မှရှိတဲ့ကျွန်တော်တို့မိုးခိုတာအကြောင်းပဲဖြစ်ပါတယ်။ကျွန်တော်တို့ဒီမိုးခိုတာဆိုရင်ကျွန်တော်တို့ exercise လုပ်တဲ့လူတွေ diet တူလုပ်တဲ့လူတွေ weight short တဲ့လူတွေအတွက်ဆိုရင်ဒီမိုးခိုတာကအသင့်တော်ဆုံးအစားအသောက်ဖြစ်ပါတယ်လို့ကျွန်တော်မိတ်ဆက်ပေးပါရစေ။ပြီးတော့နောက်တစ်ခုကျတော့ဗာလဲဆိုရင်ကျွန်တော်တို့ဆိုင်ထဲမှာစားတော့ဆိုင်ထဲမှာပြီးတော့အကင်ဆိုင်ထဲမှာဆိုရင်ကျွန်တော်တို့ဒီမိုးခိုတာကိုဘယ်လိုမျိုးရောင်းရတယ်ပြီးတော့တုတ်ထိုးအကင်ပေါ့နော်ဘယ်လိုမျိုးပုံစံလုပ်ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ညဝဲတောပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါစလိုက်အောင်နော်ဒါကတော့ရင်ပုံတာမိုးခိုတာပေါ့နော်အဲ့ဒီရင်ပုံအောက်မှာရှိလို့ကျွန်တော်ကအဲ့ဒီဟာပေါ့နော်မိုးခိုတာလို့ခေါ်တာပေါ့နော်ဒီဟာမိုးခိုတာဒါကကြက်အကောင်150လောက်ရှိတယ်အဲ့ဒါကိုဖြတ်ထားတဲ့ဟာပေါ့နော်အဲ့ဒီမိုးခိုတာကိုထုတ်ထားတဲ့အဲ့ဒီအသားဖြစ်ပါတယ်ကျွန်တော်တို့ဒီအသားကိုထေးတဲ့နေရာမှာဆိုရင်ကျွန်တော်တို့ကဘန်းကို3ရောက်ပါဖြစ်ပါတယ်အဲ့ဒီဘန်းကတော့ကျွန်တော်တို့ကဒန်ဆိုရင်တော့အကောင်းဆုံးဖြစ်ပါတယ်ဒန်ကြတော့ပူလွယ်တယ်အေးလွယ်တယ်ဒါကြောင့်မလို့ကျွန်တော်တို့အသားတွေထဲမဲ့အချိန်ဆိုရင်ကျွန်တော်တို့ဒန်ကိုအများဆုံးတုံးကြတာပေါ့နော်ကျွန်တော်တို့ဒီကုမ္ပဏီကြီးတွေတို့အသားတွေကိုထည့်တဲ့နေရာမှာတို့ဆိုရင်ကျွန်တော်တို့ဘန်းကိုတုံးကြပါတယ်တချို့နေရာမှာဆိုရင်တော့ဒီစားတောက်ဆိုင်တွေမှာကျတော့သူတို့ကစတီးကိုအများဆုံးတုံးကြပါတယ်ပြီးရင်ကျွန်တော်တို့ဒီရေခဲတစ်တာထဲမှာထေတာရှိတာပေါ့နော်ကျွန်တော်တို့ဒီမိုးခိုသားကိုထုတ်တဲ့အချိန်မှာပထမအဆုံးကျွန်တော်တို့လိုအပ်တာကဘာလဲဆိုရင်တော့ဒီပေါ့နော်ဒါမတူမရှိအဲ့လိုမျိုးပုံစံတစ်ချောင်းလိုအပ်တာပေါ့နော်တရားကြီးကျွန်တော်ရဲ့ဒီပထမဗီဒီယိုလေးမှာကျွန်တော်ကဖြတ်ပြထားတဲ့အတိုင်းပဲပေါ့နော်ကျွန်တော်ဒီဟာကိုတင်ပြထားတာကျွန်တော်အသေးစိတ်တင်ပြထားပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ချက်တကောင်လုံးကိုအစနဲ့အဆုံးအထိကုံချမ်းကနေကုံချောအထိဘယ်လိုဖြတ်တောက်ရမယ်ဘယ်လိုပြင်ဆင်ရမယ်ဆိုတဲ့ဟာကိုကျွန်တော်အကောင်းဆုံးနဲ့ကျွန်တော်တတ်နိုင်ဆုံးပေါ့နော်ကျွန်တော်တင်ပြထားတာဖြစ်ပါတယ်လို့ဒါကြောင့်မလို့ကျွန်တော်တို့ဒီမိုးခိုတာကိုထုတ်တဲ့အချိန်မှာဆိုရင်ကျွန်တော်တို့ကဒီပေါ့နော်တချို့ကြတော့ဒီလက်မနဲ့ပဲတုံးပြီးမှထုတ်တာရှိတယ်တချို့ကြတော့ဓားကိုထည့်ပြီးမှတုံးတာရှိတာပေါ့နော်အဲ့လိုမျိုးပုံစံနဲ့ထုတ်ကြတယ်ကိုရဲ့ဒီထုတ်ပုံတုံးနည်းပေါ်မူတည်ပြီးမှကျွန်တော်တို့ဒီမိုးခိုတာကသူ့ရဲ့အသားတွေထွက်လာတဲ့အချိန်မှာမပြေးဘဲနဲ့မပြတ်ဘဲနဲ့အဲ့လိုမျိုးထွက်လာမှာဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ကျွန်တော်တို့ဒီမိုးခိုတာကိုထုတ်တဲ့အချိန်မှာဒီခန္ဓာကိုယ်ကိုခန္ဓာချက်တကောင်လုံးရဲ့ခန္ဓာကိုယ်ပေါ့နော်အဲ့ဒီလေဘင်းကနေတစ်ချက်ဆွဲလိုက်တယ်ပြီးရင်ကျွန်တော်တို့ဒီသူ့ရဲ့ဒီအယိုးတွေပေါ့နော်တစ်ချက်ဆွဲလိုက်တဲ့အချိန်မှာပထမဗီဒီယိုမှာပြထားတယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ဆွဲပြီးတော့ကျွန်တော်တို့ကစဖြတ်ပါတယ်လို့စဖြတ်တဲ့အချိန်မှာတော့နည်းနည်းတော့အခက်ခဲရှိမှာပေါ့နော်ဒါပေမဲ့လှုပ်ရင်းနေတော့အရန်ကိုအဆင်ပြေတော့မယ်ဒါကြောင့်မလို့ကျွန်တော်တို့ကလေဒီအောင်မြင်ထွန်းပေါက်ဖို့ဆိုတာကျွန်တော်တို့နာမည်တစ်လုံးရဖို့ဆိုတာကျွန်တော်တို့ကအချိန်တွေအများကြီးပေးရတယ်တခါတလေကဘွားဟိုတောင်ရင်းပြီးမှပေးရတာပေါ့နော်နာမည်ပြတ်ဖို့ဆိုတာကျွန်တော်တို့2စက္ကန့်3စက္ကန့်လောက်တော့ကျွန်တော်တို့နာမည်ပြတ်သွားရတယ်ပျက်စီးဖို့ဆိုတာအရန်ကိုလွယ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကဘာအလုပ်ကိုပဲလုပ်ကျွန်တော်တို့ကနံပါတ်1ဆွေးရှိနဲ့လုပ်ဖို့အတွက်ကျွန်တော်ချစ်တော်ဒီပေါ့နော်မြန်မာနိုင်ငံသူမြန်မာနိုင်ငံသားနဲ့ကျွန်တော်ရဲ့မိတ်ဆွေတူငယ်ချင်းများကိုကျွန်တော်ပြောချင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဇွဲမရှိဘဲနဲ့ဘေးအရာကိုမစိုးလှုပ်တဲ့အချိန်မှာကျွန်တော်တို့လုပ်မေဆိုရင်တော့အောက်မြင်ဖို့နီလန်ကတော့ကျွန်တော်တို့လက်တကားမှပဲရှိတယ်လို့ကျွန်တော်ပြောကြချင်ပါတယ်ပြီးတော့အခုလိုအချိန်မှာဒီကျွန်တော်တို့ဒီအသားတွေကိုဖြတ်တဲ့ပုံစံတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်ကလေ့လာထားဖို့ပေါ့နော်ပြင်ဆင်ထားဖို့အခုလိုနိုင်ငံရေးအခြေအနေမှာဆိုရင်ကျွန်တော်တို့ဒီဆိုင်တွေဖွင့်ဖို့အမျိုးမျိုးပေါ့နော်အပက်ကနေအများကြီးစဉ်းစားထားရတယ်ဒါပေမဲ့ကျွန်တော်တို့ကအချိန်ယူတဲ့အနေနဲ့ကျွန်တော်တို့ကတော့ဒီပေါ့နော်ကိုတတ်ထားတဲ့ပညာကိုကျွန်တော်ဝင်ငှမယ်ပြီးတော့တင်ယူစီဘူးမယ်တင်ယူစီဘူးလေ့လာခြင်းတဲ့လူတွေကြတော့လေအကောင်းဆုံးတင်ယူစီဘူးလေ့လာဒါအကောင်ဆုံးလို့ကျွန်တော်မြင်မိပါတယ်။ဒါကြတော့ပေါ့နော်ဒီမိုးခိုတာကိုထုတ်တဲ့အချိန်ပြထားတာပေါ့နော်ဒီသူရဲ့အယိုးနဲ့အသားနဲ့တတ်စီထွက်လာတဲ့ပုံစံကိုကျွန်တော်ပြထားတာဖြစ်ပါတယ်လို့ပြီးတော့ဒီမိုးခိုတာကိုကျွန်တော်တို့ကဒီအားကစားလုပ်တဲ့လူတွေပေါ့နော်အများဆုံးဒီမှာစားသုံးကြတယ်သူတို့ကြတော့အဲ့ဒီဟာကြတော့သူကဝိတ်လည်းမတက်ဘူးလေဒါကြောင့်မလို့ဒါကိုအားကစားလုပ်တဲ့လူတိုင်းအတိမှာပါဒီဟာကိုအများဆုံးကျွန်တော်တို့ကဝေပြီးမှအစားသုံးကြပါတယ်လို့ပြီးတော့ကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ကနောက်တစ်ခုကပေါ့နော်တုတ်ထိုးပြီးမှကျွန်တော်တို့အကင်လုပ်ရတယ်
အကင်ကင်ရောင်းလို့ရတာပေါ့နော်အဲ့လိုမျိုးဆိုင်ကြီးတွေမှာဥပမာပေါ့နော်ဟိုတနိုင်တစ်ပိုင်းဆိုင်လေးတွေမှာဆိုရင်လည်းကျွန်တော်တို့ဒီမိုးခိုတာကိုကျွန်တော်တို့ကတေချာလေးဖြတ်ပြီးမှဒီမိုးခိုတာကိုကျွန်တော်တို့ကအပိုင်းကိုဟို၄၅ပိုင်းလောက်ဖြစ်ကိုတင်းလျော်တယ်လို့ပေါ့နော်ကိုရဲ့တုပ်အနေထားပေါ့နော်အဲ့ဒီတုပ်ချောင်းအနေထားပေါ်မူတည်ပြီးမှကျွန်တော်တို့ဖြတ်ကြတယ်ပြီးတော့အသားရဲ့အရွယ်အစားပေါ့နော်တကယ်လို့လှလှပပလေးဟိုအရွယ်အစားညီတယ်ဆိုရင်တော့ဒီပေါ့နော်ဟိုစာတုံးတူတွေရဲ့အမြင်မာရောလှုပ်တဲ့တူတွေအမြင်မာရောအရန်အားရှိတာပေါ့နော်ဒီဟာကြတော့ကျွန်တော်ထုတ်တာကတော့သူ့ရဲ့အသေးတွေကပေါ့နော်ဒီမိုးခိုတာရဲ့ကျွန်တော်အယွတ်ကိုထုတ်တာပါဟိုတချို့ဆိုင်မှာကြတော့ဒီအယွတ်ကိုသူတို့ကလည်းမထုတ်ဘူးတိလားအဲ့ဒီကိုအယွတ်ကိုမထုတ်ဘဲနဲ့အဲ့လိုမျိုးပေါ့နော်အတုံးလေးတွေကိုဟိုတင်းလျောက်ပတ်စာပေါ့နော်အဲ့ဒီအတုံးလေးကိုသူတို့ကတုံးပြီးတော့ဟိုတုံးနေတေချာလေးထိုးပြီးတော့သူတို့ကအကင်ရောင်းပါတယ်လို့အဲ့ဒီအကင်မှာဆိုရင်ဒီမှာကြတော့တချို့ကြတော့စားကြိုက်တဲ့လူဆိုရင်တချို့ကြတော့စားနေပေါ့နော်စားနေဖြူပြီးမှအပေါ်မှာစားဖြူပြီးမှသူတို့ကထိုးပြီးတော့အကင်ပြီးမှရောင်းတယ်တချို့ကြတော့အချိုကြိုက်တဲ့လူတွေဆိုရင်အချိုဖြူပြီးမှပေါ့နော်အဲ့လိုမျိုးလုပ်ပြီးမှလဲစားလို့ရတယ်တချို့ကြတော့ဒီမှာဝါဆာဘီလို့ခေါ်တာပေါ့နော်မြန်မာလိုမျိုးကြတော့ဘယ်လိုမျိုးခေါ်လဲမသိဘူး तू ကပူရှင်းနဲ့တတိုလေးစက်တယ်ပေါ့နော်ဒီနှာခေါင်းထဲမှာဒီကျွန်တော်တို့ဆော်တာပုံစံလိုမျိုးတစ်ခါလေးထိုးပြီးမှခွာနေဆိုမျိုးတက်သွားတာပေါ့နော်အဲ့လိုမျိုးပုံစံနဲ့အဲ့လိုမျိုးနဲ့အပေါ်မှာပေါ့နော်ဝါဆာဘီကိုသူတို့ကဖြူပြီးမှစားသုံးကြတယ်ပေါ့နော်အဲ့ဒီအရွတ်ထုံလေးရတယ်တကယ်လို့အရွတ်ထုံရင်အရန်လက်ဝင်နေဆိုရင်မထုံလေးရတာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအတုံတုံလေးကိုလီးမယ်အတုံတုံလေးလီးပြီးတော့ကျွန်တော်တို့ကတုတ်ထိုးလိုက်မယ်အဲ့ဒီတုတ်ထိုးလိုက်မယ်ဆိုရင်ကျွန်တော်တို့ကဆိုင်မှာအခုလက်ရှိဆိုင်ထဲမှာရောင်းချင်တဲ့လူတွေပေါ့နော်လေးလာချင်တဲ့လူတွေဆိုအဲ့ဒီမှာကိုယ့်ရဲ့အိမ်မှာကိုလှုပ်ရှားလို့ရတဲ့အစမ်းတဘောအနေနဲ့ပေါ့နော်အဲ့ဒါကိုအရတာအမျိုးဖြူပြီးမှစားတုံးမယ်ဆိုရင်တော့ကျွန်တော်ကကြိုက်တယ်အဲ့ဒီဟာကပေါ့နော်အဲ့ဒီမိုးခိုတာပေါ့နော်ဆဆမီအဲ့ဒီဟာကစားလို့လေးကောင်းတယ်ဒါကြောင့်မလို့စားသုံးကြည့်ပါလို့ကျွန်တော်ညွှန်ပြပေးချင်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီဟာပေါ့နော်ဒီနောက်ပိုင်းကျွန်တော်အသေးစိတ်တင်ပြသွားမယ်ကြက်တကောင်လုံးကိုကအစနောက်ပိုင်းကျတော့ချက်နီးပြုတ်နီးတွေကအစပေါ့နော်ကျွန်တော်လေ့လာထားတဲ့ပုံစံကိုဒီကျွန်တော်ရဲ့ဗီဒီယိုလေးကဒီဆိုင်တမားတွေတကယ့်ကိုဝါသနာရှင်တွေအတွက်ကြည့်မယ်ဆိုရင်ကုန်ကြအနေနဲ့ရောကုံချောအနေနဲ့ရောရရှိမှာဖြစ်ပါတယ်ကိုယ့်ရဲ့ပြည်တွင်းဖြစ်ကိုအားပေးပြီးမှကိုယ့်ရဲ့နိုင်ငံဖွံ့ဖြိုးတိုးတက်အောင်လုပ်ရအောင်လို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုမှာအားလုံးပြန်မှဆုံရအောင်တော့ကျေးဇူးတင်ပါတယ်